ဟုတ်ဘူးယုံမဟုတ်ဘူးအဗီရီလေးနေနဲ့ရှင်းတယ်ခုလည်းကြမဟုတ်ပေါ်သွားကြဆရာမပြောဘူးလေတမီးမှလိုက်လိုက်ရအဲမကပြောပါလေလို့ရရှိကီလိုဂရမ်လားဟာမဟုတ်ဘူးမတမီးမဟုတ်လေဟဲ့မညာနဲ့အော်တို့တော့လည်းပါလေအမေအမေရိယာပြောအန်တီပေလေးပါလေဝိုင်းစုပေလေးဝိုးနေပါဆက်ကုန်လာရလေဒီကူကထားရရှိကီလိုဂရမ်လားအာအန်တီမဟုတ်ဘူးအကောင်မလေးပြန်နေပြပါလားဒါကြမဟုတ်ဘူးဖြစ်ရောလောင်းမလားဘာလို့ကိုကမဟုတ်လားတေးထားတဲ့လောင်းရင်းနေလေအဲ့ဒါဆိုအဲ့မိုးသက်ချီရလို့ရင်းစက်ဆယ်ဝဲကြီးလောင်းမယ်လို့ကကြွေးလိုက်ရတာလေဟောဒါကလောင်းနာရလည်းရှိသေးတယ်မရသေးဘေးနဲ့ပါလေးရောဒီ2019မှာပေါ့ဒီမနေ့တေးထားပြန်ဆုံး2019ဆိုဒီကိုဗစ်တွေစဖြစ်ပြီးတော့အမအမီဆေးရုံစတင်တဲ့အချိန်များပေါ့နော်ဆိုတော့အဲနည်းနည်း၄၅၆နှစ်ပိုရင်းနှီးနေဖြစ်တာပေါ့ဒီ၄၅၆နှစ်ဒီမှာပိုရင်းနှီးသွားတာပေါ့ဒီတော့ကိုက်တော့လည်းခင်ပါတယ်မနဲ့လည်းဒါပေမဲ့အလုပ်လုပ်နေတဲ့အချိန်တော့အဲခုနပြောဆိုသူလည်းသူ့ကူကလည်းအလိုမျိုးအတားကြီးနေဆိုလို့ရှင်အားနာကိုကြောင်နောက်ဆက်မှာလည်းတိတ်ပြီးတော့မပြောလို့ဆိုဖြစ်ပေါ့နော်ဟုတ်ကွာညီမလိုပို့ပြီးတော့ရင်းနှီးရပါတော့ဟုတ်ဟုတ်အဲခုနပြောဆိုတော့နှွေးငယ်ဆိုတော့တမညာကညီမကစင်ငယ်မန်းပေါ့ပလေးတောင်နေပေါ့ကိုယောက်ျားပြစ်သွားလို့ဆောင်းနေတော့နော်ဟုတ်ကနေပါတယ်အိမ်မော်ကလေကိုရဲမွန်နေလေကိုရဲမွန်ကြောင့်အောင်ရဲနေရဲ့ဦးလေးကိုကကြမမို့လို့ကမနောသူတို့နှစ်ယောက်ဆက်တာကိုရဲကအလေကိုရဲကလည်းနည်းနည်းလေးပေါ့အမိတိတိလေးပြသွားအချိန်မှာသူကလည်းကိုနေတော့ကြာကြည့်သူကပြန်စဉ်းစားတာပေါ့နော်အိမ်နောက်နောက်ခုပြုတ်တင်မပြုတ်တင်ကိုမှလည်းတတိပေးတော့ဖက်စင်လို့ပေါ့စိတ်သိချာစဉ်းစားပေါ့အရှိမလည်းဒီလိုဖြစ်ပြီးတော့အဲ့လိုမျိုးလေးအချိန်ကလေးမပါဘူးအဲ့လားတော့ပါတယ်ဒီလိုပဲအမှုပညာလို့ကပြောမယ်ဆိုလို့ရှိရင်အခုချိန်ကြီးလည်းအော်လိုအပ်ချက်တွေကိုရိုက်ပြိုင်ပြန်ကြည့်ရတယ်အားမရဘူးပုံပုံပေါ့နော်အားငါအဲ့လိုကငါဒီလိုလုပ်အောင်ပါငါအဲ့လိုပေါ့အတွေ့အအများပေါ်လာတယ်ပြင်းတက်တယ်ဆိုတာကြီးရောမရှိဘူးအဲ့လိုမျိုးခုချိန်ကြီးလဲလေ့လာနေဒီလူပြန်လောက်ကလေ့လာလို့မကုန်ဘူးဆိုတာတကယ်နိုင်ဘူးအဲ့လိုမျိုးအဲတိဥစားလည်းငငယ်တဲ့ဝါနာလည်းငငယ်တဲ့အမေရလည်းကြောက်မယ်ဆိုတော့အမတော့အရင်ဆုံးပေါ့နော်ဒီကင်မရာရှေ့ကိုရောက်ကြည့်လာတော့ဟာဘာလဲမအားလည်းမရှိဘူး။အဲ့ဥတော်အယုံဥတော်ရဲ့ရရှိရဗီဒီယိုပေါ့နော်။အဲ့ကျမနဲ့မခိုင်ဘူးပေါ့ဒီရဲ့အဲ့မခိုင်ရေကိုရင်းမိုးရေ။အဲ့တော့ဥအောင်မင်းတရားဆိုင်ရေ။ဒီကအမေကလေအဲ့မှာအမေတို့ရဲ့အမျိုးတွေကိုဖုံးကြည့်တပါ။အမျိုးစင်းစားအောင်ကြည့်တယ်။အဲ့အမျိုးရင်းဆက်တော့အနေကအမျိုးကတော့တော်ရပေါ့နော်။ဥအောင်မင်းရဲ့အမေကိုတော့မရှိအောင်ကိုရဲဝန်တော်ကိုသိစက်တယ်။ညောအမေရဲ့မွေးစားပင်နဲ့ညီကိုတဝမ်းကလည်းအဲ့လိုတော်တယ်။အဲ့အမျိုးရိုးရှိတဲ့အမအမေအရန်ပြော်သွားဆက်ပြီးတော့အမသွားကိုတရုတ်ဆောင်နိုင်တယ်တွေးနေတာလေခုနပြောလို့အရှိကအမနှစ်ယောက်ကိုသွားလောက်ခါတာမလုပ်ဘူးဆိုတော့ကိုငယ်လေးကပို့တင်တာဆိုအဲ့မှာဆက်ဆက်နေအမကိုကမင်းနဲ့လည်းကလေးတရုတ်ဆောင်လို့လေဆိုအမလေးကမင်းနဲ့အိမ်လေးသွားလေပေါ့ဘုမောင်လိုက်ပြီးမိတ်ဆက်ပေးတာအမအရင်ဆုံးတာကင်မရာရှုပ်ရောက်ပြီးကလေးတို့ကအဲ့ချောင်းသာညာညာပတိအဖေတေသွားလို့ကလေးမမျောသွားလို့ဆွဲရမခိုင်နေဘဝမော်လေအဲ့ဒါကမာဆိုဆောက်တယ်ဆိုတော့ဘုမောင်ကဘုမောင်မင်းကတော့မခင်ရဘူးဟုတ်တယ်အငယ်တော့ဆိုငါပြောမယ်ငယ်တော့အရန်လောက်ရပါလဲဟိုကမတ်တင်မိုးလင်ရဲ့တက်တက်မော်ဒယ်လေမော်ဒယ်အဲ့တော့မော်ဒယ်မတ်တင်မိုးလင်တစ်ခုတည်းရောက်ဝင်ရှိတယ်မော်ဒယ်ဘလော့ကနဲ့ပတ်သက်ထရိတ်ဒါမှာပွဲကြီးလုပ်တာလေအဲ့လိုမျိုးခလေးအဲ့တော့ခလေးကျုံဆောင်ကလေခိုင်စင်တော်တို့ပါကိုခင်လေခိုင်စင်တော်တော့ညံညံနိုင်အောင်လားညံနိုင်မလားတို့ပြအတွဲလေးညင်းခလေးကိုယောက်ျားလေးလေအဲ့လိုဆိုအဲ့ဒီမှာခလေးတွေအတွက်က show တစ်ခုဒီဘက်မှာလူကြီးပိုင်းအဲ့မှာလူကြီးပိုင်းမှာじゃ maxima ရရွာ model maxima အဲ့မှာပြန်လာလို့စတဲ့ညီမကြခလေးပိုင်းမှာရတာအဲ့တော့ကပါလဲ popular channel နဲ့တစ်ပြက် channel ရန်နာမည်ကြီးနေတယ်အဲ့မှာ channel မှာပေါ့အမေဆိုအဲ့ဒါကြီးပြန်ပြီးတော့ပေါက်တွေမှာကတ်ထားတယ်အခုစုရပါခလေးကြောင့်အဲ့မှာလဲ model မို့ချစ်သမီးဘွယ်အကုန်ဝင်ပြိုင်ခိုင်းတာအဲ့လိုမျိုးအခုလဲဒီလှုပ်ဆက်လုပ်နေတော့သူဖြစ်စေတဲ့ဆန္ဒပြတော့သူဖြစ်စေလမ်းကြောင်းခုမှာလဲဒီမှာလုံးမှာလည်းကိုသေးချာပြီးတော့လောက်ကြလို့ဟုတ်ကူရတယ်ဒါပေမဲ့ဒီလောက်ကိုလည်းတခြားစောက်ရတယ်ငါ့အမေဖြစ်စေချင်တဲ့အလုပ်ကိုသူရှောက်စေချင်တယ်လာကြအောင်ခုပေါ်ပါတော့ဆက်ရှောက်တယ်အမေကအမေမရှိရောအဲ့ဒါကိုရစေချင်မှာဟုတ်ကူပါတော့မိနီးပါလားကိုသားပြီးအကောင်းဆုံးညီမလေးဖြစ်စေချင်တာသူလည်းရှိမှာပေါ့ရှင်းပြတယ်လာမေးကြမဟုတ်ဘူးလို့အခုမဟုတ်ဘူးလို့လည်းကိုလည်းဖြေပါတယ်အင်တာဗျူးအဲ့ဒါကိုလေအစရဲမဟုတ်ရင်လည်းမဟုတ်ဘူးလို့မပြောဘူးဟဲ့ပြောပါတယ်လို့ရက်တွေ့ခံရတယ်။စရဲလည်းမဟုတ်ပါဘူးလို့အဲဒီဒါပေမဲ့အဲ့လိုသမက်စင်ညာရဲ့သူ့ရဲ့ခွန်မနေအောင်မှာကိုသွားမလို့တော့ကိုကခွက်ကိုတက်တော့မှာသူကဆော့ကိုကလည်းခါကြပြင်းပြီးတက်ပေါ်ပုံလေးအစီနဲ့တက်တော့ပုံလေးနဲ့တော့လာပြောဒီလိုပါလားသူကလမ်းကြမဟုတ်ဘူးယုံမဟုတ်ဘူးအဗီလေးနဲ့လည်းရှင်းတယ်ခုလည်းကြမဟုတ်ပေါ်သွားတာစရဲမပြောဘူးလေတမီးမှလမ်းလိုက်ရအဲမကပြောပါလေလို့ပုံကတူတယ်လို့ပြောရပါပဲအခုနပြောရတယ်အကိုတယောက်ဆိုကိုနဲ့အမြဲပွဲရပါလိမ့်တဲ့အကိုဆိုလို့ရှိရင်
သူကအရင်ဆုံးလာပြောတယ်ရုံးကအဲ့တော့အဲ့ဒီဓမ္မစင်ကတိတ်မချပြတော့ပြီးပတ်တာပြီးဘာလဲပြီးပတ်ထားဆိုတော့သူကနင်းနဲ့မငင်းနဲ့လဲဟာဘာရေးလဲပေါ့နော်ဆိုတော့နောက်တော့သူကလင့်ပို့လိုက်တယ်အဲ့ဒါနေမလာဘူးမလေးနေပုံနဲ့ငါတည့်ရသူကညုံးဒီချိုးပွဲတွေပါဆိုတော့အဲ့ကွာမန်နေဂျာတော်ဘောမျိုးကသူကပွဲတွေချိန်ပြရတယ်နေဆိုတဲ့အမှုရာနေတချင်းဆိုတုတ်နေအမှုရာငါတို့အလွတ်ရတယ်ဟာမဟုတ်ဘူးဆိုတော့နေလာမလိမ့်နဲ့အဲ့သူညာပြောမှသိရတယ်နည်းနည်းလေးအမှုရာနည်းနည်းစင်တာဖြစ်ပါတယ်ငါလောက်စားလာအမလေးကလည်းမဆုမှုမိတ်ကမူးစံနဲ့လောင်းတယ်သူကလည်းအတင်းကဲငါဘာညာဟုတ်လားမဟုတ်လားမဖြေတော့ဘူးဘွားညာမေးခံတော့အဲ့တော့ဖုန်ပေးရသေးတာဟုတ်ကောသူပညာသမားတွေနဲ့ရရှိကီလိုဖရာဖလာအာမဟုတ်ဘူးမသမီးမဟုတ်လေအဲမပညာနဲ့အာဟိုတို့တော့ဒီပါလေမမေအမရိယာပြောအနီပေလေးပါလေဝိုင်းစုမေလေးဝိနေပါလေသွားကုန်လာရွေးလေးသူကထားရရှိကီလိုဖရာဖလာအာအနီမဟုတ်ဘူးအကောင်ကလေးပြတယ်ပြပါလားဒါကြမဟုတ်ဘူးမဖြစ်တော့လောင်းမလားဒါဆိုကိုကမဟုတ်တာတေချာတော့လောင်းရင်းနေပြီအဲ့ဒါဆိုအဲ့မိုးသက်ချီရလို့နင်းဆန်းဆယ်ဝဲချီလောင်းမယ်လို့ကကြွေးလိုက်ရရတယ်ဟောဒါကလောင်းနာရလေးရှိသေးတယ်မရသေးဘေးနဲ့ပါလေးရတော့အဲ့ကအခုနကကိုယ်ဆိုလာလားတက်ကီလာကြီးလောက်ပေါ်လာတယ်တပ်ပလေးကြီးပဲသူကတပ်ပလေးကြီးရဲ့သူကသူနာနဲ့သူကအဲ့ဒါအားငါမပြောတာနဲ့မရဘူးလို့လောင်းတာပေးရတာဘာလို့တော့မဖြစ်ပါဘူးဖြစ်ပါလို့ဆိုတာအစိုးရနဲ့ပတ်သက်တယ်ကွာဟိုညီမတော့ရေကြီးမတော့ဆိုကြီးကြနဲ့အကြောင်းပြတာဒါပေမဲ့လည်းဒီကြောင်းပြပြချင်းမှာဒီတရုတ်ဆောင်ဘက်ကိုပို့ပြီးကွာလုတ်ဖြစ်တာလေဒီရောက်လို့ကွာပို့ပြီးတော့လုတ်လို့ကိုဝါသနာပါသွားပါတော့တချင်းရလေကွာအငယ်လေးရလေဆိုခဲ့ရတယ်ချင်းဆိုတဲ့ပြောတော့ရှိပြီးသားအမအစောဖြစ်ခဲ့တယ်ပေါ့လေးကြီးကအသိပညာရှင်ရရုံးမြွက်ခိုင်တော့အသိပညာရှင်။နောက်ပေါင်းကဘေဘက်ကလာဆက်ဆက်ငါတက်ရမှုဆိုစိတ်တူကရတယ်။အော်ပုံလုံးငါတက်ကွာတက်ချင်တယ်တက်မြောက်ကားဆိုချင်တယ်။အခုနကအရင်ကဆိုတော့အငိမ့်ကြီးလို့ဒီတော့ငိမ့်ွဲလူငယ်မှာကရလေဒီဟာပေါ့ပေါ့နော်5 star ဖွဲ့တယ်နော်5 star ဖွဲ့လို့ပါဆိုလဲမင်းတို့ခေါ်ရင်ဖြေပေါ့နော်ရှိဘာသာမင်းကခိုင်းလို့ဆိုလဲကလိုက်တာလေအကတင်ပြီးတော့ကငယ်တွေကလည်းအကလည်းတင်မှုတယ်အနေအမြင့်ရှိမှတင်မှုတယ်မေအကုန်ကနားတချင်းဆိုတာသူပဲသိနေရမှန်တော့တချင်းဆိုတတ်တာဆိုကြောင်းတက်သွားတာဒီမျိုးစစ်ကြောင်းသိနေတာပဲငငယ်လေးတွေအမြင်တချင်းတွေဆိုတာညာအဲ့မပိုးတာညာသိနေတချင်းတော့မင်းမျိုးရှိတယ်အဲ့လိုမျိုးဆိုတာလေးဆိုတာငငယ်ကဘယ်လိုများတချင်းနဲ့ပတ်သက်လို့ရှိရင်တော့ဒီချူရောရောတက်မှာအချာကြီးဒီ note ကိုနားလဲပြီးတိတာတော့မဟုတ်ဘူး ER နဲ့ဒါဒီတချင်းတို့ကနားတော့နှစ်ခေါက်လားနားတော့အဝင်ထွက်ဘယ်လိုဆိုရလဲဆိုတာသိသွားတယ်အဲ့လိုမျိုးပေါ့အဲ့ကြောင့်တချင်းဆိုတာအဲ့လိုဆိုတတ်တာတော်တော့မညီမြချင်းတချင်းဆိုရလေးကပြန်ဆိုရတယ်ပေါ့နော်အဲ့ဒီကကိုပါနေချင်းတော့တက်ဖို့လည်းရှိတယ်ဒါပေမဲ့အဲ့ဘောတော့ဟိုပြောမယ်တချင်းလုပ်တယ်ဆိုတာပြန်မဆက်အများကြီးပုံမှန်လေးကြွားကြတယ်အဲ့လိုဆိုရင်မင်းကြီးနိုင်ပြီလေအဲ့အဲ့ဒီမညီမြချင်းတော့တော်တော်ကောင်းမှပံပိုးရဲ့စပွန်ဆာများအောင်တော့တော်တော်ပုံတယ်ဒါကောလည်းဟိုကိုလုတ်ပြီဆိုလည်းကိုယ့်အမှုပညာလို့ကောင်းကောင်းလေးပဲတင်ဆက်ချင်တာကောင်းကောင်းလေးဖြစ်စေချင်တယ်အဲ့အဲ့ဒီစိတ်တွေကြားလေးအဲ့တော့အဲ့ဒီဆိုတော့အပြည့်လို့လည်းပါတယ်နော်ဒါဆိုဝယ်လဲခေါ်ပါလေဆိုလေညကနေပွဲလို့ဆိုခဲ့တော့ရှိုက်တယ်လေဒါမှပြင်အနှံ့နေပါအောင်ဖြစ်နေပြီအခုလည်းဒီပွဲလေးပြန်ပြုတ်လောက်လာချင်မှလည်းဆိုရတယ်ပြရမှာဒီအမုံမြင့်ကံမစီပွဲလေးကိုမာ application မှာပေါ့နော်ညစီပေါ့နော်တနင်္လာဘုဒ္ဓဝူတောက်ကြစနေစနေကုန်ပြီပေါ့နော်အားလုံး၅ရက်ပေါ့၅ရက်ကိုညတိုင်းည9နာရီတိုင်းမာ application မှာရှိအပ်လို့ရပါတယ်လို့အပိတ်ကြပါဦးလို့ဒီလူရင်းပင်မှာဖြစ်တဲ့မာ application ကိုဒါရဲအပိတ်လို့ပြောလိုက်ပါတယ်